ခဏမေးထားကြလို့ကြောက်ကြောလုံကြီးတင်ပေးပါတယ်မတင်ပေးချင်လို့မဟုတ်ပါဘူးရှင်တကယ်တော့ကိုကဒီကိုလည်းတင်နန်းတက်ဖူးတာနဲ့ကိုပညာလေးနဲ့ကိုကဒီကိုတခြားတွေမှာ YouTube တွေတို့ online တွေ TikTok တွေမှာဝါသနာပါလို့ငကိုကလေးကလေ့လာတယ်ဒါဒီခုဒါကြောက်ကြောအိုးထိုးထားတာဒီကကြောက်ကြောလုတ်တဲ့ငိုကျန်တဲ့အသီးနှံကိုအဆင်ပြေလို့ထည့်လို့ရပါတယ်ရှင်ဒါကကြောက်ကြောပုံငွေထားတာဂျဲလီပေါင်နာဆိုတာအရင်တော့ပေါင်နာမှုတက်ထည့်ရတယ်အခုဒီဟာအဲ့ဟာကျတော့လူတိုင်းကျတော့အရန်များလို့9000 6000ပေးရတဲ့အထုပ်ကလေးသေးသေးလေးကိုအခုဒီဥစ္စာလေးနဲ့လုပ်ထားပါတယ်ပင်ဖိန်းတစ်ထုပ်နဲ့ကြောက်ကြောမှု2ထုပ်နဲ့ဒါ3ထုပ်ကိုအရင်ရင်နွေးစုတဲ့ထဲမှာဒါလေးထည့်ထားတာနောက်ပြီးတဲ့ခါကျတော့ဒါတကြားထည့်ထားတာဒီလိုမျိုး20မီလီဇွန်းနဲ့ကြောက်ကြောတစ်ထုပ်ဆိုရင်တကြား8ဇွန်းဒါ24ဇွန်းထည့်ထားတာဒီ1လီတာခွက်အတွက်3ခွက်စာ4ခွက်စာထွက်မှာအဲ့ဒါလေးကအဓိကကြိုးတာပါအဲ့ဒါလေး